ကျေးဇူးတော်ဘုရားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်တို့6ကပိုင်း9ရက်နေ့ညတိုင်းညပိုင်းအချိန်ထိပို့ဆောင်တော်မူသောဘုရားရှင်ရဲ့နာမတော်ဒါ၍ပုန်ကြီးပါစေအဲဒီပတ်ဟာကျွန်တော်တို့တနည်းအားဖြင့်ကလေးများနေ့ရှိရာယတ္တပတ်ဖြစ်တဲ့အခါမှာဘုနောအသင်းတော်ကနေပြီးမှထူးသဖြင့်တော့အနာဂတ်ရဲ့ခေါင်းဆောင်များအတွေ့သတိရပြီးမှနှိုးစော်ရှင်အားဖြင့်တော်ကောင်ကိုယ်ကိုယ်ပြုခြင်းအစီအစဉ်များပြုလုပ်ပေးခြင်းအားဖြင့်တော်ကောင်ပေါ့နော်အရေးကြီးတဲ့အရာတစ်ခုပေါ်မှာမျက်မှောက်ပြုပြီးမှဒီမျက်မှောက်ပြုတဲ့အစီအစဉ်တွေမှာပါဝင်ရခြင်းအခွင့်အတွက်ဘုရားရှင်ရဲ့ယေရှုတော်ကိုချီးမွမ်းပါတယ်ဒီကနေ့ကျွန်တော်တို့အတူတူကနှုတ်ပတ်တော်ကိုခံယူဖို့ရအတွက်ယူဆောင်လာတဲ့ခေါင်းစဉ်ကတော့နှောင်းသူတို့သိပါစေဒီကပတ်ဒီနေ့ဝင်ငှမဲ့နှုတ်ဘတ်တော်ရဲ့ကောင်းစဉ်ကနှောင်းသူတို့သိပါစေ။ဣသရေလကမျိုးတွေယောသတ်အားဖြင့်အေဂုတုပြည်ကိုရောက်ရှိပြီးယောသတ်မသိတဲ့ယောသတ်ကိုမသိတဲ့ရှင်ဘီယင်အေဂုတုရှင်ဘီယင်တက်ရောက်လာပြီးတဲ့နောက်ပိုင်းမှာဣသရေလကမျိုးတွေဟာကျွန်းအဖြစ်နဲ့အေဂုတုတိုင်းပြည်မှာနေရပါဒီနေထိုင်ရတဲ့ဣသရေလလူမျိုးတွေညှင်းဆဲခြင်းနှိပ်စက်ခြင်းကိုခံနေရတဲ့အချိန်ကာလမှာသာရဖျားကိုအော်ဟစ်တဲ့အခါမှာသာရဖျားကသူတို့အော်ဟစ်တဲ့အတန်ကိုကြားပြီးမှနို့နဲ့ပြားရည်စီးတဲ့ခါနန်ပြည်ကိုပို့ဆောင်ပေးပါအဲ့တော့ခါနန်ပြည်ကိုပို့ဆောင်ရာလမ်းတစ်လျှောက်မှာနော်ခေါင်းဆောင်ကြီးနှစ်ဦးကိုဖျားကရွေးချယ်ပြီးမှဒီလူမျိုးတော်တွေခါနန်ပြည်ထဲရောက်အောင်ဖျားကပို့ဆောင်ပေးတယ်ပထမတစ်ယောက်ကကျွန်တော်တို့တိပိသားဖြစ်တဲ့မောရှေဒုတိယတစ်ယောက်ကလည်းကျွန်တော်တို့တိပိသားဖြစ်တဲ့ယောရှုဒါပေမဲ့အဲ့ဒီခေါင်းဆောင်ကြီးနှစ်ဦးအားဖြင့်ဒီလူမျိုးတော်ဟာအေဂုတုပြည်ကနေခါနန်ပြည်ကိုဖျားနဲ့တရားနဲ့ပေါ့နော်တေးသေးချာချာခေါင်းဆောင်တွေကဥဆောင်ပြီးခေါ်ပေးလာတဲ့အခါမှာကောင်းမွန်စွာဝင်ရဒါပေမဲ့တနေရာတစ်ချိန်ရောက်တဲ့အခါမှာဣသရေလလူမျိုးတွေဟာသူတို့တောက်လျှောက်ဖျားသခင်ပို့ဆောင်ပေးခဲ့တဲ့လမ်းခီးမှာဖျားသခင်နဲ့အတူတူဖြတ်တန်းသွားလာနေခဲ့ခြင်းအမှုအရာကိုတနည်းအားမှာရက်သွားတာကိုတွေ့ရတယ်။အဲ့ဒီကိုဖျားသခင်နဲ့ရက်သွားတဲ့နောက်ပိုင်းမှာဣသရေလကတိုင်းပြည်နော်ဣသရေလလူမျိုးတွေရဲ့ပျက်စီးရာလမ်းကြောင်းအစလည်းပဲဖြစ်တယ်။ဒါကိုဗမာတွေ့ရတကယ်ဆိုတော့တရားသူကြီးမှတ်စာအခန်းကြီး1ငယ်6ကနေ19မှာတွေ့ရပါတယ်။တရားသူကြီးမှတ်စာအခန်းကြီး1ငယ်6ကနေ19အထက်ကယောရှုသည်လူများတို့ကိုလွှတ်ကြိုက်သောအခါဣသရေလလူမျိုးတို့သည်အသီးသည်မိမိတို့အမွေခံရမည်ကိုသိမ့်ယူခြင်းကသွားကြ၏ယောရှုကထက်ကာကပတ်လုံးဣသရေလအမျိုးသားတို့သည်ထာဝရဖျားကိုဝတ်ပြုကြ၏ထာဝရဖျားသည်ဣသရေလအမျိုးအဖို့ပြုတော်မူသောအမှုကြီးအလုံးစုံတို့ကိုသိမြင်၍ယောရှုမရှိသည့်နောက်အသက်ရှင်သေးသောအသက်ကြီးသူတို့လက်ထက်၌လည်းထာဝရဖျားကိုဝတ်ပြုကြ၏ထာဝရဖျား၏ကျွန်းနှုံဤသားယောရှုသည်အသက်130ရှိသောအနိစ္စရောက်လေ၏အေဖရင်တောင်ပေါ်ဂါရှကုန်းမြောက်မှရှိသောသူ၏အမွေခံရာတိမနသောရမြို့၌မြို့နယ်မြေ၌သင်းကြိုကြ၏ယောရှုကထက်ကာက၌ဖြစ်သောသူအပေါင်းတို့သည်ဘိုးဘေးတို့ဆူဝေးရာသို့ရောက်ကြ၏ထာဝရဖျားကို၎င်းဣသရေလကအမျိုးအဖို့ပြုတော်မူသောအမှုတို့ကို၎င်းမတိသောနောင်ကာကအမျိုးသားတို့သည်ပေါ်ကားကြ၏ထိုကာကအခါဣသရေလကအမျိုးသားတို့သည်သာရဖျားရှေ့တော်၌ဒူးစရိုက်ကိုပြု၍ဘာကဖျားကိုဝတ်ပြုကြ၏အေဂုတုပြည်မှာသူတို့ကိုဆောင်ခဲ့တော်မူသောဘိုးဘေးတို့၏ဖျားသခင်သာရဖျားကိုစွန့်၍ပဝန်းကျင်၌ရှိသောလူမျိုးတို့၏ဖျားတစ်ပါးတို့နောက်သို့လိုက်ရဲဥညွတ်သဖြင့်သာရဖျားအမျက်တော်ကိုထွက်စေကြ၏ထာဝရဖျားကိုစွန့်၍ဘာကဖျားအာရှာတွက်ဖျားတို့ကိုဝတ်ပြုကြသောကြောင့်ထာဝရဖျားသည်ဣသရေလအမျိုး၌ပြင်းစွာအမျက်ထွက်၍လူယူသောသူတို့လက်သို့အပ်၍ပတ်ဝန်းကျင်၌ယံသူတို့၌ရောင်းတော်မူသဖြင့်ယံသူတို့ရှိမှသူတို့သည်တဖန်မရက်နိုင်ကြသူတို့သည်ထွက်သွားကြရာရာ၌ထာဝရဖျားမိတ်မွတ်ကျိန်ဆိုတော်မူသည့်အတိုင်းလက်တော်အစီအတာနှင့်တွေ့၍အလွန်ဆင်းရဲခြင်းသို့ရောက်ကြ၏ပိုင်ငယ်15အထိเนาะဆိုတော့တရားသူကြီးမှတ်စာခန်းကြီး1ငယ်6ကနေ15မှာတော့ကျွန်တော်တို့
ဖတ်သွားတဲ့အတိုင်းပဲနော်ယောရှုကခါနန်ပြည်ထဲဝင်သွားတဲ့ခါမှာဒီလူမျိုးတော်တွေကိုသူ့လူမျိုးနဲ့သူနေရမဲ့အပိုင်းနဲ့သူပေါ့နော်နေစေတယ်ယောရှုရဲ့လက်ထက်အဲ့ဒီယောရှုရဲ့နောက်တစ်ဆက်နောက်ထီတော့သာရဖျားကိုတိကျွမ်းပြီးမှသာရဖျားကိုကိုးကွယ်ဝတ်ပြုပြီးမှနေကြတော့ပဲနော်တမာကျမ်းစာထဲမှာတော့အပိုင်ငယ်30မှာသာရဖျားကိုကကောင်ဣသရေကအမျိုးဖို့ပြုတော်မူသောအမှုတို့ကကောင်မတိသောနောင်ကာကအမျိုးသားတို့သည်ပေါ်ကာကြ၏အဲ့ဒီတစ်ချိန်မှာဣသရေကလူမျိုးဟာသာရဖျားကိုတိကျွမ်းခြင်းအရာမှာရက်သွားရှေးကနဦးအေဂုတုပြည်ကနေထွက်လာပြီးမှဂန်းတစ်လျှောက်လုံးမောရှေကနေယောရှုလက်ထက်နော်တောက်လျှောက်ဒီခေါင်းဆောင်ကြီးရဲ့တွန်တင်မှုဒီခေါင်းဆောင်ကြီးရဲ့လက်ဆင့်ကမ်းမှုသူတို့ရဲ့ပြုစုမှုထိမ့်သိမ့်မှုစောင့်ရှောက်မှုအောက်မှာဘုရားသခင်ကိုတည်ကျွမ်းရတယ်အမားတွေမရှိဘူးကားဆိုတော့ရှိတယ်သို့တော့အဲ့ဒီရှိတဲ့အမားတွေပေါ်မှာဒီခေါင်းဆောင်တွေကပြုပြင်ပြီးမှဝိညာဉ်ရေးရာသဘောတွေကိုရှင်းပြတယ်နော်တွန်တင်တယ်လက်ဆင့်ကမ်းတယ်ပေါ့နော်ဒီအတိုင်းဒီအပိုင်းခြားတွေဒီအဖြစ်ပျက်တွေကိုတွေ့ရပြီးမှဒီတရားသူကြီးမတ်စာအခန်းကြီး1အငယ်30လောက်ရောက်တဲ့အခါမှာသာရဘုရားကိုတည်ကျွမ်းခြင်းဆိုတဲ့အရာတစ်ခုဟာဣသရေကလူမျိုးတွေကြားထဲမှာပြတ်သွားတယ်။ဒါကြောင့်မို့ဒီကျမ်းစာကိုနေ့ကဆင်ခြင်တဲ့အခါမှာအစိုးကဖော်ပြထားတဲ့တရားဟောချက်ခေါင်းစဉ်ကိုပဲနှောင်းသူတို့သိပါစေ။ယနေ့ကျွန်တော်တို့တော့သာရဘုရားကိုတည်ကျွမ်းရခြင်းအခွင့်ကိုရတယ်။သို့တော့ကျွန်တော်တို့ရဲ့ဘယ်နဲ့ဆက်တကောက်မှာတော့ဖြစ်ရင်ကျွန်တော်တို့သာရဘုရားကိုမသိပဲနေသွားကြမှာလေ။ဒဲလူတွေဖြစ်မှာလေပေါ့နော်။ဒီအတိုင်းတာကိုကျွန်တော်တို့ဒီကနေ့အချက်ကလေးသုံးချက်နဲ့စဉ်းစားဆင်ခြင်ပြီးမှကျွန်တော်တို့ရဲ့နှောင်းလူတွေလည်းပဲသိနိုင်ဖို့ရာကျွန်တော်တို့ပြင်ဆင်ရမယ်ခြံထားရမယ့်အရာတွေလုပ်ရမယ့်အရာတွေကျွန်တော်တို့ပြုလုပ်ရမယ်ဆိုတာကိုဒီနေ့မှာဖော်ပြလို့ပြီးခဲ့တဲ့ရက်ပိုင်းတွင်းကမိတ်ဆွေညီကိုတယောက်ရဲ့နော်အတုပအခမ်းနာပေါ့နော်နောက်ဆုံးပြုအပ်တဲ့စာပနာဝတ်အစီအစဉ်ကိုတွားရတဲ့အခါမှာဓမ္မမှုတော်ဆောင်ဖြစ်တဲ့အခါမှာကျွန်တော်တို့ဓမ္မဝတ်တွေပြုရတဲ့အခါပေါ့နော်သူရဲ့ကြံကျွင်းတဲ့ရုပ်ခန္ဓာကတော့နော်ကျွန်တော်တို့ရှေ့မှာ coffin နဲ့မှာထည့်ပြီးလဲကြောင်နေတာတွေ့ရတယ်။အဲ့ကျွန်တော်ကပကေမွန်တက်သွားပြီးမှကိုကိုပြူချင်းစီစဉ်မှာပါရတဲ့အခါပေါ့နော်စိတ်ထဲမှာအဲ့ဒီလိုဟို body ကြီးပေါ့နော်ကျွန်တော်တို့ရှေ့မှာလဲကြောင်နေတာကိုတွေ့ပြီးမှစိတ်ထဲမှာဘာဟိုတွတ်တွေးမိလဲဆိုတော့အဲ့အခုတော့ကျွန်တော်ကတော့ဖြစ်ရင်အမှုတော်ဆောင်ဖြစ်လို့အပေါ်ကနေသူ့ကိုနောက်ဆုံးမြေအပ်ချင်းနော်ကိုယ်ွယ်ပြုချင်းစီစဉ်မှာကိုတိုင်းကိုကြပါရတယ်ငါလည်းပဲတစ်ချိန်ချင်းမှာဒီနေရာမှာအဲ့ဒါကိုဆန့်ဆန့်ကြီးလဲရမှာပါကနော်ငါကိုကြိုက်ပို့မဲ့သူငါကိုအပေါ်ကနေငါအတွက်တရားဟောပေးမဲ့သူတခြင်းဆိုပေးမဲ့သူအဆရှိတဲ့ပြင်ပါနော်အဲ့ဒါတွေကိုသွားပြီးတွေးမိလိုက်တဲ့နောက်ငါတည်သွားခဲ့ရင်ငါရဲ့နောက်မှာရှိတယ်ငါရဲ့မျိုးဆက်တွေဘယ်လိုဘယ်လိုဆိုတဲ့အတွေးလေးပေါ့နော်ဒီအတွေးလေးရောက်သွားတဲ့ခါမှာအတင်းတော်ကလည်းဒီကလေးများနေ့အစီအစဉ်မှာပါဝင်ဖို့ရာဒေသနာဝင်ခန့်ဖို့ရာပြောထားတဲ့ကမ္မဒီကြမ်းချက်ကလေးကိုပြန်ပြီးမှပြင်ဆင်မိတယ်အဲ့တော့ဒီနေ့နှောင်းသူတို့သိဖို့ရာအတွက်ကျွန်တော်တို့အချက်၃ချက်နဲ့ဒီနေ့တာယာသောညချမ်းချိန်ခါမှာအတူတူဆင်ခြင်ဖို့ဖြစ်တယ်ပထမတစ်ချက်ကတော့ရက်နိုင်ဖို့ရန်လမ်းပြတွင်တင်ခြင်းရက်နိုင်ဖို့ရန်လမ်းပြတွင်တင်ခြင်းဓမ္မဆရာကြည့်တပားကဘာပြောလဲဆိုတော့ silent parents since the child တိတ်တိတ်ဆိတ်ဆိတ်နဲ့ဘာမှမလုပ်ဖယ်နေတဲ့မိဘဟာကလေးပေါ်မှာအပြစ်ပြုသူလိုပဲတချို့မိဘများကဘာမှမတွန်တင်ခြင်းဘူးဘာမှမပြောတော့ဘူးကျွန်တော်တို့အတိအကျွမ်းနေတဲ့မှာမိတ်ဆွေတွေထဲမှာတွေ့ဘူးတယ်ဘာဆိုဘာမှကိုခဲမလုပ်ဘူးဘာဆိုဘာမှကိုနွေးထွေးမှုတွေမြတ်တာတွေเนาะဘာမှမလုပ်ပေးတဲ့မိခင်မျိုးတွေဖခင်မျိုးတွေအဲကျွန်တော်တို့တွေ့ဘူးတယ်ကြုံဘူးတယ်ရှိတယ်နောက်ဆုံးကြတော့အဲ့ဒီခလေးဟာမိဘများရဲ့မြတ်တာကိုမရဘူးမိဘများရဲ့ဂရုစိုက်မှုမိဘများရဲ့တွင်တင်မှုကိုမရတဲ့အခါမှာเนาะဖြစ်ချင်တိုင်းဖြစ်နောက်ဆုံးကြတော့ဘာဖြစ်သွားလဲဆိုတော့ယဉ်ကျေးလိမ္မာမှုအရာမှာလည်းအားနည်းကြတယ်တွေးခေါ်ဆင်ခြင်မှုနေရာမှာလည်းအားနည်းကြတယ်သူများကိုသူကိုယ်တိုင်လည်းပဲမေတ္တာပြန်ပြဖို့အရာမှာအားနည်းကနောက်ဆုံးကျတော့သူနဲ့ဘာမှမပေါင်းခြင်းသူသူ messenger ထဲမှာเนาะသူက messenger ကနေလိုက်ပြီးမှဆက်သွဲတယ်เนาะဆက်သွဲတယ်เนาะသူ့ကိုစကားပြောဖို့เนาะသူ့ဖုန်းလေးကင်ဖို့အဲ့တကောက်အဆင့်ထိရောက်သွားကြရ
ရောက်သွားရတယ်ပေါ့နော်ဒီမိတ်ဆွေတယောက်ဆိုလို့ရှိရင်သူရဲ့မိဘတွေကပြစ်ထားတယ်နော်မပြောဘူးနော်မတွန်းတင်ဘူးဘာမှကိုခဲမကုတ်တဲ့အခါမှာသူ့အနေနဲ့တယောက်တည်းနော်လုံးပြီးဖြစ်တယ်အဲ့တော့ကုတ်ချင်တာတွေကုတ်တယ်တွေးချင်တာတွေတွေးတယ်ပြောချင်တာတွေပြောတယ်သွားချင်ညာရက်ကိုသွားတယ်နောက်ဆုံးကျတော့ဖြစ်ချင်တာတွေဖြစ်တယ်ဒါကြောင့်ဒီဓမ္မဆရာကြီးပြောသူကိုပဲ silent parents send the child မိဘများဘာမှမကုတ်ဖဲနဲ့ဒီအတိုင်းထိုင်နေခြင်းဟာကလေးသူငယ်များအတွက်အပြစ်ပြုမိရာဖြစ်စေတယ်။ဒါကြောင့်မို့လို့ဒီနေ့ကျွန်တော်တို့နှောင်းကူတွေသိနိုင်ဖို့ရာနံပါတ်1အချက်ကရက်နိုင်ဖို့ရာလမ်းပြသွန်သင်ခြင်းနော်။အစောကဖတ်သွားတဲ့တရားသူကြီးမှတ်စာခန်းကြီး1နော်အငယ်7လေးမှာသာရဘုရားသည်တဲ့ဣသရေလကအမျိုး၌ပြင်းစွာအမျက်ထွက်ခဲ့လူယူသောသူတို့လက်သို့အပ်၍ပတ်ဝန်းကျင်၌ရန်သူတို့ကိုရောင်းတော်မူသဖြင့်ရန်သူတို့ရှေ့မှာသူတို့သည်တဖန်မရက်နိုင်ကြ။သာရမတဲ့နောက်မျိုးဆက်သာရဖျားကိုတိဖို့ရာအတွက်ရှေ့မျိုးဆက်ကဘာမှမလုပ်ပေးခဲ့တဲ့အတွက်ကြောင့်အဲ့ဒီသာရဖျားကိုမတိကျွမ်းတဲ့နောက်မျိုးဆက်အတွက်ပထမဦးဆုံးရင်ဆိုင်ရတဲ့အခက်အခဲကတော့မရက်နိုင်။ပတ်ဝန်းကျင်မှာမရက်နိုင်ဘူး။ကောင်းမွန်စွာ stand မလုပ်နိုင်ဘူး။နော်ဒီမှာသာရဖျားကစိတ်ဆိုးတယ်နော်အပိုင်ငယ်ဆက်လေးမှာအမျက်ထွက်ဒါကြောင့်မို့ဘေးမှာရှိတဲ့လူယူတဲ့သူတွေကိုအတ်တဲ့အခါမှာရန်သူတို့ရှေ့မှာအဲ့ဒီဣသရေလကမျိုးဟာမရက်နိုင်တကယ်တမ်းကျတော့ဧဂုတ်ပြည်ကနေခါနန်ပြည်ကိုထုတ်ဆောင်တဲ့အခါမှာဖခင်ကကောင်းကြီးမင်္ဂလာတွေအများကြီးပေးပြီးမှအံ့ဩဖွယ်ရာနမိတ်လက္ခဏာတွေနဲ့ရန်သူအမျိုးမျိုးကိုအောင်နိုင်ခဲ့တယ်မဖြစ်နိုင်တဲ့အရာတွေကိုအားလုံးကိုကြော်ကွားပြီးမှဘေးပတ်ဝန်းကျင်မှာရှိတဲ့လူတွေအားလုံးရဲ့ရှေ့မှာမမမမတ် stand เนาะယက်တီနိုင်ဖို့ရအခွင့်ကိုရခဲ့တဲ့ဣသရေလလူမျိုးဒါပေမဲ့ဒီတရားသူကြီးမှတ်စာအခန်းကြီး1မှာတော့သာရဖျားကိုတိကျွမ်းခြင်းအရာမရှိတော့ဘဲနဲ့သာရဖျားကိုမတိတော့တဲ့ဒီနောက်မျိုးဆက်ရောက်လာတဲ့အခါမှာအဲ့ဒီမျိုးဆက်ဟာပတ်ဝန်းကျင်မှာ stand လုပ်လို့မရတော့မယက်တီနိုင်ဟမ်ဒါကြောင့်ဒီအပိုက်ငယ်ဆက်ပြီးမှရန်သူတို့ရှေ့မှာသူတို့ဒီတဖန်မယက်နိုင်ဒါကြောင့်ကျွန်တော်တို့ဒီနေ့ပထမအချက်အနေနဲ့ရက်နိုင်ဖို့ရန်လမ်းပြသွန်သင်ဖို့အရေးကြီးတယ်။အဲတော့တရားဟောရာကျမ်းခန်းကြီး6ငယ်6ကနေ9မှာယနေ့ငါမှားထားသောစကားကိုနှလုံးသွင်းရမည်။ထိုစကားကိုသင်၏သားသမီးတို့အားကြိုးစား၍သွန်သင်ရမည်။အိမ်၌ထိုင်ခဲ့နေသည်ဖြစ်စေ၊ခရီး၌သွားသည်ဖြစ်စေ၊အိမ်ကဲ့ထခဲ့ဖြစ်စေထိုစကားကိုပြောရမည်။ဒါကအပိုက်ငယ်6ကနေ9ပေါ့။အဲ့ဒီအပိုက်ငယ်9မှာတော့သာရဖျက်ကိုစိတ်နှလုံးအကျွင်းမဲ့ချစ်ဖို့ရာနော်တင်တို့ရဲ့မျိုးဆက်တွေကိုတင်ရမယ်တင်တို့ရဲ့ခလေးတွေကိုတင်ရမယ်ဆိုတဲ့အကြောင်းအရာကိုဖော်ပြထားတာတွေ့ရတယ်။အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့တွန်တင်နိုင်ခြင်းကျွန်တော်တို့ရဲ့လမ်းပြပို့ဆောင်ခြင်းဟာအင်မတန်မှအရေးကြီးတယ်ဆိုတာကိုဖော်ပြပါရစေ။ကပ္ပဦးကျမ်းခန်းကြီး26မှာနော်25 26မှာတွေ့ရတဲ့ကျွန်တော်တို့ရဲ့ရှေးဘိုးဘေးကြီးတဦးဖြစ်တဲ့ဣဇက်ရဲ့အသက်တာကိုကြည့်တဲ့အခါမှာဖခင်အာဗြဟံကိုတိုင်ကရက်နိုင်ဖို့ရအတွက်လမ်းပြတွန်တင်ပေးခဲ့တယ်ဆိုတာကိုတွေ့ရတယ်တူရီတော်သားအချစ်ဆုံးသားဘယ်လိုအခြေအနေမျိုးမှာပဲဖြစ်ဖြစ်ဘုရားသခင်ပေးတဲ့ဒီဆုကကိုကြည်ကြည်နက်နက်ကြီးနဲ့ပြုံးပြုံးပျော့ပျော့ကြီးနဲ့လက်ခံခဲ့တဲ့အာဗြဟံနဲ့ဆာရာအသက်ကြီးရင်ပြီဖြစ်တဲ့အချိန်ကြမှာရတဲ့အခါမှာတိတ်ပြီးမှတန်ဖိုးထားတယ်ရှားပါးပစ္စည်းပဲသားဣဇက်ကိုရတဲ့အချိန်မှာအရန်ပျော့တယ်သို့တော်လည်းပဲအဲ့ဒီဣဇက်ကိုပြန်ပြီးတဖန်ပြန်ငယ်ပူဇော်ဖို့ရာဘုရားသခင်ထံကနေအမိန့်ရောက်လာတဲ့အခါမှာဖခင်ကြီးဖြစ်တဲ့အာဗြဟံဟာသူ့ရဲ့လမ်းပြတွင်တင်ခြင်းဟာဣဇက်အတွက်အကောင်းဆုံးလောကမှာအာဗြဟံမရှိတဲ့နောက်မှာကောင်းမွန်စွာရပ်တည်နိုင်ဖို့အခွင့်အရေးတစ်ခုဖြစ်လာတယ်ဆိုတာကိုတွေ့ရတယ်။ခါတိုင်းလိုပဲအိမ်မှာပူဇော်နေကြเนาะရစ်ပူဇော်ခြင်းအမှုအရာဟာဣသရေလကလူမျိုးတို့အတွက်မစိမ့်တဲ့အခါမှာသားဣဇက်ကဒါတွေကိုမြင်ဘူးနေကြ။ဒါပေမဲ့ဒီတစ်ချိန်မှာတော့ထူးခြားတယ်။အဖေရစ်ပူဇော်တာသွားတဲ့အခါမှာတောင်ပေါ်တက်တဲ့အခါမှာဣဇက်ကမေးတယ်ထင်းခဲ့ပါလေမိခဲ့ပါလေအဖေရစ်ကောင်ဗမာတော့နော်ခါတိုင်းတော့အိမ်မှာဆိုရင်ထင်းရဲ့မိရဲ့ရစ်ကောင်ရဲ့ဆရှိသဖြင့်သူမြင်နေကြမြင်ကွင်းတချို့ကိုဣဇက်ကမမြင်ရတဲ့ခါမှာအဲ့ဒီမိကွန်းလေးကိုဖခင်ကိုပြန်မေးတယ်ဒါပေမဲ့ဖခင်ကသာရဖျားပြင်ဆင်ပေးမယ်အဓိကကနာခံခြင်းကအဓိကပဲဖြစ်တယ်ဆိုတာကိုဒီနေရာမှာသားဣဇက်ကိုပြတကယ်လည်းပဲနော်ဖျားသခင်ပြင်ဆင်လိုက်မယ်လို့ဖျားသခင်ရဲ့ဂတိတော်ကိုယုံကြည်ပြီးမှသူရဲ့သားဣဇက်ကိုရှေ့ဆောင်လမ်းပြတွင်တင်ပေးခဲ့တဲ့အာဗြဟံရဲ့လုပ်ရဟာနော်သားဣဇက်အတွက်ဖခင်ကြီးမရှိတော့တဲ့နောက်မှာကောင်းမွန်စွာ
ရပ်တည်နိုင်ဖို့အနေထားဖြစ်လာတယ်ဆိုတာကိုတွေ့ရတယ်။တကယ်ပဲဘုရားသခင်ကပြင်ဆင်ပေးတယ်ဘုရားသခင်ပြင်ဆင်ပေးခြင်းအဖြစ်ဣဇက်ကိုရစ်ပူဇော်တဲ့အခွင့်ကနေလွတ်သွားပြီးမှသာရဘုရားပြင်ဆင်တော်မူတဲ့ရစ်ကောင်နဲ့ရစ်ပူဇော်ခြင်းအမှုကိုပြီးသွားတယ်။ဒါကြောင့်ကျွန်တော်တို့ကပောက်ကျမ်းအခန်းကြီး26နော်ကပောက်ကျမ်းအခန်းကြီး26အပိုက်ငယ်7ကနေကျွန်တော်တို့ကြည့်တဲ့အခါမှာထိုပြည်နိုင်တဲ့ဣဇက်သည်မျိုးစေ့ကျဲ၍တနှစ်ချင်းတွင်အစတရာသောအသီးနှံကိုရလေ၏။သာဝရဘုရားတိကဲကောင်းကြီးပေးတော်မူသည်ဖြင့်သူသည်ကြီးပွား၍အလွန်စည်းစိမ်ကြီးသည့်တိုင်အောင်တိုးတက်ရက်စည်းပွားဥစ္စာများပြားစွာဖြစ်လေ၏။သို့စုနွားစုများကျွန်းနှင့်ပြည့်စုံကြွယ်ဝ၏။ထို့ကြောင့်ဖဂတိလူတို့သည်သူ့ကိုမြူဆူကြ၏။အဘအာဗရာဟံကထက်၌အဘ၏ကျွန်းတို့တူးသောရေတွင်ရှိသည်များတို့ကိုမြေနှင့်ဖို့ပိတ်ချ၏။အဘိမကဲမင်းကဲတင်သည်ငါတို့ထက်တကိုးကြည့်၏ငါတို့ထာမထွက်သွားလို့ဟုဣဇက်ကိုအမိန့်ရှိသောကြောင့်ဣဇက်သည်ထိုမြို့မှထွက်သွားပြီးခင်ဂေရာဂျိုက်၌တဲကိုဆောက်၍နေလေ၏ဖခင်ရဲ့ကောင်းမွန်စွာနံပြတွင်တင်ခြင်းကိုခံခဲ့ရတဲ့ဣဇက်ဟာသူ့ရဲ့ဖခင်မရှိတော့တဲ့နောက်အသက်ရှင်ရတဲ့ဘဝဟာအခြားသောလူတွေရဲ့အလေမှာမျက်နှာရဖခင်ကကောင်းကြီးပေးတယ်မျိုးစေ့ကျဲတယ်တနှစ်မှာပဲအစတရာသောအသီးနှံရသာရဖျားကောင်းကြီးပေးတယ်စီးစိမ်အကုန်စီးစိမ်ကြီးသည့်တိုင်အောင်တိုးတက်ရဲ့စီးပွားဥစ္စာများပြားစွာဖြစ်တယ်တိုးတွေနွားတွေကျွန်းနေနဲ့ဖြစ်ဘကောက်ထီတောင်သူဟာသူနေရတဲ့ဝင်းကျင်မှာ stand လုပ်နိုင်တယ်ဆိုတော့ဘေးက facility လူတွေရဲ့နော်ညူဆူခြင်းမနာကုန်ခြင်းကိုတောင်ခံရတယ်ဟိုတရားသူကြီးမှတ်စာအခန်းကြီးနှစ်မှာတွေ့ရတဲ့အဖြစ်အပျက်နဲ့အင်မတန်ကွာတယ်။ဟိုမှာကတော့ရှေ့ကလူတွေရဲ့လက်ဆင့်ကမ်းပေးမှုကိုကောင်းမွန်စွာမရတော့ဘဲနဲ့သာရဖျားကိုမတိတဲ့နောက်လူစုတက်လာတဲ့အခါမှာဘာကဖျားနဲ့အခြားသောဖျားတွေကိုကိုးကွယ်ခြင်းအပြင်သာရဖျားအမျက်တော်ထွက်ပြီးမှရန်သူတို့ကထဲကိုအတ်တဲ့အခါမှာရန်သူတို့ရှေ့မှာမရနိုင်ဘူးလို့တရားသူကြီးမှတ်စာအခန်းကြီးနှစ်အငယ်တစ်ဆက်လေးမှာကျွန်တော်တို့အစောကဖော်ပြပြီးသားဖြစ်တယ်။ဒီထဲမှာတော့ဖြစ်ရင်နော်ဖခင်ရဲ့မိဘများရဲ့လမ်းပြတွင်တင်ခြင်းဟာဣဇက်တယောက်အနေနဲ့ဝင်းကျင်မှာကောင်းမွန်စွာရပ်တည်နိုင်ရခြင်းအခွင့်ကိုရဘေးဝင်းကျင်ကတခါတည်းသူ့ကိုမနာလိုဘူးနော်မနာကဘူးနောက်ထပ်အဘိမကဲမင်းကလည်းမဟုတ်ဘူးတဲ့မင်းငါတို့ရှိရနေထွက်သွားတော့တကိုးကြီးတယ်ခိုမာကတော့ဖြစ်ရင်ဣသရေကသူမျိုးဆိုတာကိုကြောက်ကိုမကြောက်တာတရားသူကြီးမှတ်စာနောက်ပိုင်းအောင်ကျွန်တော်တို့ဖတ်တဲ့အခါမှာဘေးဝင်းကျင်ကမောပါတို့ဖဂတိတို့နော်ပါကဲအာမောရီတို့အစရှိသဖြင့်ဘေးတိုင်းပြည်တွေကဒီလိုပဲတစ်ခေါက်ဆက်ကတိုက်ခိုက်ဣသရေလလူမျိုးတွေကိုနော်တခါတည်းပဲဟိုဖြည်းဖြည်းချင်းစီနှုတ်နှုတ်ဆင်းနေတာဘကောက်ထိနော်အင်အားတကိုးယော့သွားလဲဘကောက်ထိမကြောက်တဲ့လေဆိုတာသာရဖျားကိုမတိကျွမ်းတဲ့အဲ့ဒီမျိုးဆက်ရဲ့နောက်တက်တာကကျွန်တော်တို့စိုးရိမ်ထိတ်လန့်ပွေရပဲဖြစ်တယ်ဒါပေမဲ့ဒီရှေ့မှာတော့ကျွန်တော်ဆောကပြောသလိုဣဇက်ကတော့ဖြစ်ရင်သူ့ရဲ့ဖခင်ရဲ့တွင်တင်ခြင်းလမ်းပြခြင်းနေအောက်မှာအသက်ရှင်တန်ရခဲ့တဲ့အခါမှာသူ့အနေနဲ့ဝင်းကျင်မှာကောင်းမွန်စွာရပ်နိုင်တယ်။ဒါကြောင့်ကျွန်တော်တို့ကဒီနေ့ကျွန်တော်တို့ရဲ့နောက်မျိုးဆက်ကိုရပ်နိုင်ဖို့ရာလမ်းပြတွင်တင်ဖို့အရေးကြီးတယ်ဆိုတာကိုပထမအချက်အနေနဲ့ဖော်ပြလိုပါတယ်။ဒုတိယအချက်ကတော့ချမ်းသာဖို့ရန်လက်ဆင့်ကံပေးခြင်း။တစ်ခါတည်းကမှာကျွန်တော်တို့ကဖခင်ကတော့ချမ်းသာပါရဲ့ဒါပေမဲ့သားသမီးအကဲရောက်တော့ဆင်းရဲတယ်နော်ဒီလိုပြောတဲ့အခါမှာလောကရဲ့ဥစ္စာတွေနဲ့တိုင်းတာခြင်းမျိုးပြုတ်လုံနိုင်တယ်လို့တချို့နေရာတွေမှာနော်ဝိညာဉ်ရေးရာသဘောနဲ့နော်ဝိညာဉ်သဘောနဲ့တိုင်းတာတဲ့အခါမှာလည်းပဲနော်ဟာအဖေနော်သူ့အဖေကတော့တကယ်ကိုနော်ဆက်ကအစီခံပြီးမှဖရာအတွက်အမြဲတမ်းနော်ဖရာအတွက်ဆိုအမြဲတမ်းပါဝင်တဲ့သူနော်ဖရာသခင်ရဲ့အမှုတော်မြတ်ထဲမှာတကယ်ပဲတစ္ဆာရှိစွာပါဝင်တယ်ဒါပေမဲ့သူ့သားကြတော့ကွယ်နော်အဖေကမဟုတ်ဘူးအဖေချေပြမမိဘူးเนาะဒါမျိုးတွေကျွန်တော်တို့ကြားဘူးတယ်ကျွန်တော်တို့ကိုယ်တိုင်ကပြောရင်ပြောဘူးပါခိုင်မယ်เนาะဒါဟာဝิญဉ္ဇရအတ္တတာမှာဖြစ်တယ်လို့တချို့ကတော့ဖြစ်ရင်เนาะလောကီရဲ့စီးစိမ်တွေမှာကြည့်တဲ့အခါမှာလည်းဖခင်မိခင်တွေရဲ့လက်ထက်မှာတော့ကြီးကြီးတဲ့ကြွယ်ဝချမ်းသာပြီးမှဒါပေမဲ့သူ့လက်ထက်ရောက်တဲ့အခါမှာတော့အဲတခါတည်းဆုတ်ပြတ်တတ်သွားကျွန်တော်တို့เนาะចောင်းတင်ငန်းစာမှာသင်ဘူးတယ်เนาะဂရေ80ဆွဲ80เนาะတထေးသာပုံဥပမာလိုပဲเนาะအရန်ကြီးဖခင်မိခင်များတို့ရဲ့เนาะဘုံတကူထွန်းတောက်ခဲ့တဲ့နေရကာလတွေကိုပိုင်ဆိုင်ရပြီမဲ့ဒီဖခင်နဲ့မိခင်မရှိတော့တဲ့နောက်ပိုင်းမှာဒီတထေးသားလေးဟာဘာမှเนาะမလောက်တတ်မကင်တတ်เนาะစသည်ဖြင့်အဲ့ဒီမှာနောက်ဆုံးသူ့အတွက်ပြည
ျက်စီးရာပျက်စီးကြောင်းတွေပဲတွေ့ရတယ်။ဒါကြောင့်တရားသူချင်းမှတ်စာအခန်းကြီး2နော်တရားသူချင်းမှတ်စာအခန်းကြီး2အငယ်15မှာတော့သူတို့ဒီနော်ထွက်သွားကြရာရာ၌သာရဖျားမိတ်မွက်ကျိန်ဆိုတော်မူသည့်အတိုင်းလက်တော်အတားဆီးနှင့်တွေ့၍အလွန်ဆင်းရဲခြင်းသို့ရောက်ကြ၏နော်သာရဖျားကိုမတိကျွမ်းတဲ့မျိုးဆက်အတွက်ထွက်တာနဲ့ဘာပဲလုပ်လုပ်ဘယ်ပဲသွားသွားဘယ်အမှုအရာကိုပဲတွေးတွေးဘယ်စကားကိုပဲပြောပြောအတားဆီးနဲ့တွေ့ပြီးမှဆင်းရဲခြင်းကိုရောက်တယ်ဆိုတာကိုတွေ့ရတယ်ရှေ့ပိုင်းမှာတော့ကျွန်တော်တို့နော်ဣသရေလလူမျိုးတွေဟာဘယ်သွားသွားဘာလုပ်လုပ်ဖျားသခင်ကသူတို့နဲ့အတူတူပါရှိပြီးမှဖျားသခင်ရဲ့ပို့ဆောင်ခြင်းဖျားသခင်ရဲ့အံ့ဩဖွယ်ရာနမိတ်လက္ခဏာတွေတဲမှာနော်ငုံငှက်တွေစားရတယ်မာနမုတ်တွေစားရတယ်နော်မြစ်ကြီးကိုနှစ်ချမ်းကွဲပြီးမှဟိုဘက်ထိဖျားသခင်ကပို့ဆောင်ပေးတယ်ရေမရှိတဲ့ခြောက်တွေ့တဲ့အရာမှာလည်းပဲဖျားသခင်ကကြောက်ကြားတွေကနေရေတွေကိုလုပ်ပေးတယ်မိမွေတွေကြိုက်တဲ့ခါမှာဖျားသခင်ကပျောက်ကင်းရခြင်းအခွင့်တွေကိုပေးတယ်အစရှိသဖြင့်အံ့ဩဝယ်ရာနမိတ်ကခဏတွေကိုတခါတည်းခံစားခဲ့ရတဲ့လူမျိုးတော်ဒါပေမဲ့ဒီအချိန်မှာတရားသူကြီးမဆာအခန်းကြီး2ကိုအငယ်15ကိုဖတ်လိုက်တဲ့အခါမှာသာရဖျားကိုမတိကျွမ်းတဲ့အမျိုးအဆက်ရဲ့နောက်ပိုင်းရကကတော့အစောကပြောသလိုပဲဘယ်သွားသွားဘာလုပ်တော့တယ်လက်တော်အစီတားနဲ့တွေ့ပြီးမှအလွန်ဆင်းရဲခြင်းကိုရောက်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ဟာချမ်းသာဖို့လို့ပြောတဲ့အခါမှာဝိညာဉ်ရေးရာကိုကျွန်တော်တို့လောကနဲ့သက်ဆိုင်တဲ့အမှုအရာတွေပေါ်မှာလည်းပဲကျွန်တော်တို့ဟာလက်ဆင့်ကံပေးဖို့ရာငုတ်အပ်တယ်အထူးသဖြင့်တော့ဝိညာဉ်ရေးရာမှာကျွန်တော်တို့ဝိညာဉ်သဘောเนาะဒီဝိညာဉ်ဖျားသခင်ရဲ့မျက်မှောက်တော်မှာအတူတူအသက်ရှင်နေထိုင်ခြင်းဆိုတဲ့အရာကိုကျွန်တော်တို့လက်ဆင့်ကံပေးခဲ့နိုင်ခြင်းဟာနှောင်းသူများအတွက်ချမ်းသာဖို့ရာအကြောင်းဖြစ်တယ်ဆိုတာကိုဒီနေရာမှာဖော်ပြတယ်သုတ်တန်ကျမ်းခန်းကြီး22အငယ်6သူငယ်သွားရာကန်းဝ၌ဆုံးမသွန်သင်တော့တို့ပြုတ်ကင်သူသည်အိုသောအခါမှာထိုကမ်းမှာမလွဲလိုက်သွားလိမ့်မည်ကျွန်တော်တို့ရဲ့ပေးခဲ့ခြင်းလက်ဆင့်ပေးခဲ့ခြင်းတခါတရံမှာကျွန်တော်တို့ရဲ့လက်ရှိဖြစ်နေတဲ့အနေအထားမှာတော့ကျွန်တော်တို့ကြွန့်ကျင်ကြတဲ့အောင်မြင်ကြတယ်เนาะကြွယ်ဝကြတယ်ပြည့်စုံကြတယ်เนาะဒါပေမဲ့ကျွန်တော်တို့ကအဲ့ဒီအတိုင်းတာကိုအနောက်ကိုပေးခဲ့ဖို့ရာတခါတရံမှာကျွန်တော်တို့အားနည်းတယ်ဆိုတာကိုတွေ့ရတယ်ရှမသက်ခရစ်ဝင်ကျမ်းအခန်းကြီး19အငယ်14ကနေ15မှာယေရှုကလည်းထိုသူငယ်တို့ကိုရှိစေတော့ငါထံသို့ဂါသီကိုမစီတားကြနဲ့ကောင်းကင်နိုင်ငံတော်သည်ထိုသို့သောသူတို့၏နိုင်ငံဖြစ်သည်ဟုမိန့်တော်မူ၍သူငယ်တို့အပေါ်မှာလက်တော်ကိုတင်ပြီးလျှင်ထိုရက်မှကြွသွားတော်မူ၏ဖျားသခင်ကလက်ဆင့်မကမ်းပဲပိတ်ပင်ထားခြင်းကိုနော်သဘောမကျဘူးနော်တပည့်တော်တွေကိုစိတ်ဆိုးတယ်တပည့်တော်တွေကိုအပြစ်တင်တယ်မဟုတ်ဘူးအဲ့ဒီသူငယ်တွေကိုငါထံလာပါစေငါနဲ့ပေးတွေ့ပါလက်ဆင့်ကမ်းရမှာမင်းတို့ရဲ့အလုပ်ဖြစ်တယ်နော်ဒါကိုဒီနေရာမှာလက်ဆင့်ကမ်းခြင်းမရှိတဲ့ပိတ်ပင်တားဆီးနေတဲ့တပည့်တော်များကိုသခင်ဖခင်ကမဟုတ်ဘူးဖွင့်ပေးပါသူငယ်တို့ကိုငါရှိကိုငါပါစေနော်ကောင်းကင်နိုင်ငံတော်ကသူတို့ရဲ့နိုင်ငံဖြစ်တယ်ဆိုပြီးမှသူငယ်တွေပေါ်မှာလက်တော်တင်ပြီးမှကောင်းချီးပေးတယ်ထိုရက်ကနေကြွသွားတယ်ဆိုတာကိုတမန်ကျမ်းစာထဲမှာတွေ့ရအဲ့တော့ကျွန်တော်တို့ရှေးဘိုးဘေးကြီးတွေဖြစ်တဲ့ယောသဒံယေကရုရဲ့အသက်တာကိုကြည့်ရတဲ့အခါမှာအင်မတန်အမဘယ်အချိန်ဖတ်ဖတ်နော်မယိုးသွားတဲ့အဖြစ်အပျက်တွေဖြစ်တယ်။ဘယ်အချိန်ဖတ်ဖတ်ယောသတ်နဲ့ဒံယေကရဲ့အဖြစ်အပျက်ဟာကျွန်တော်တို့ကိုစကားပြောနေပြီးခွန်အားတွေပေးတယ်။သူတို့ဟာမိခင်တိုင်းနိုင်ငံမှာအသက်ရှင်တန်ခဲ့ရတဲ့ခကေးသူငယ်တွေမဟုတ်ခဲ့ဘူး။သူတို့ဟာသူတို့ကျင်ငယ်ချက်စားနေတဲ့အတိုက်အဝန်းသူတို့နဲ့ရင်းနှီးကျွမ်းဝင်နေတဲ့ဝင်းကျင်မှာကျင်ငယ်ချက်စားပြီးရှင်တန်ခါရတဲ့သူတွေမဟုတ်ဘူးတကယ်တမ်းကျတော့နှစ်ယောက်ဆုံးဟာသူတို့တိုင်းတပါးသားကိုတိုင်းတပါးကိုရောက်သွားတဲ့ချိန်မှာ teenage ဆယ်ကျော်သက်အရွယ်တွေပဲဖြစ်ကြတယ်ကျွန်တော်တို့မြန်မာနိုင်ငံအတိုင်းအတာနဲ့ကြည့်မယ်ဆိုရင်တော့မုံမိုးကက်ဖြန့်တောင်းပြီးမှအိမ်မှာချွဲကိုကောင်းတဲ့အရွယ်ပေါ့ဗျာအဲ့ဒီအရွယ်မှာနှစ်ယောက်ဆုံးဟာတိုင်းတပါးကိုရောက်ရှိသွားတဲ့အချိန်ဖြစ်တယ်သို့တော်လည်းပဲမိဘများရဲ့လက်ဆင့်ကမ်းခြင်းမိဘများရဲ့တွန်တင်ခြင်းဟာဘလောက်ထိဒီနေရာမှာအရေးပါတယ်ကိုပြောတဲ့အခါမှာတိုင်းတပါးသားမှာသူတို့မရင်းနှီးတဲ့သူတွေနော်သူတို့မသိတဲ့နေရဝင်းကျင်တွေမှာနေရတော့ခဲ့ပဲမိခင်ဖခင်တို့ရဲ့လက်ဆင့်ကမ်းခြင်းတွင်တင်ခြင်းဟာအဲ့ဒီအရာမှာချမ်းသာရာရခြင်းကိုသူတို့ရှာဖွေနိုင်တယ်ဆိုတာကိုတွေ့ရကြောက်ရွံ့ခြင်းမရှိဘူးဘောတိဖာအမျိုးသမီးစုံစမ်းနာကိုညင်းငိုက်ရင်ဘာဖြစ်မလဲဆိုတာကိုယောသတ်မှန်းဆထားပြီးသားဖြစ်တယ်ထိုနည်းတူစွာပဲနေဖို့ခနေစာမင်းကြီးရဲ့အမိန့်တွေကိုလုံဆန်ခဲ့ရင်တော့ဖြစ်ရင်ငါခေါင်းကတော့မြဲတော့မှာမဟုတ်ဘူးဆိုတာကိုသဘောပေါက်ပြီးသားဖြစ်တယ်။ဘုရင်ရဲ့စားပွဲတွေကနေပြီးမှ
အစားအသောက်တွေကိုမစားဘဲနေတော့ညုံညင်ရင်းကိုခံရမယ်ဆိုတာကိုသဘောပေါက်ပြီးသားဖြစ်တယ်။သို့တော်လည်းပဲမိခင်ဖခင်များရဲ့နော်ရှေ့လူတို့ရဲ့လက်ဆင့်ကမ်းပေးခြင်းဟာဒီလူငယ်လေးနှစ်ယောက်ဒီကလေးနှစ်ယောက်ပေါ်မှာတကယ်ပဲကောင်းမွန်စွာလက်ဆင့်ကမ်းပေးခဲ့တဲ့အတွက်ကြောင့်သူတို့တွေဘယ်နေရာမှာပဲရှိရှိနေရမှာမဟုတ်ဖဲနဲ့အခြားသောတိုင်းတစ်ပါးမှာရှိနေတဲ့အချိန်ကာလနိုင်ပင်လေသာရဖျားအပေါ်မှာတစ္ဆာရှိပြီးမှအဲ့ဒီခက်ခဲနေတဲ့အချိန်မှာချမ်းသာရရခြင်းကိုသူတို့နှစ်ယောက်စုံဟာထူးထူးခြားခြားရတယ်။နှစ်ယောက်စုံဟာထူးထူးခြားခြား teenage အရွယ်မှာတိုင်းတစ်ပါးသားကိုရောက်တယ်။နှစ်ယောက်စုံဟာ teenage အရွယ်မှာပဲပြဿနာတွေနဲ့ရင်ဆိုင်ရတဲ့ကြုံတွေ့ရသို့တော်နှစ်ယောက်စုံဟာအဲ့ဒီပြဿနာတွေကိုကြော်ကားပြီးမှချမ်းသာရရခြင်းအခွင့်ကိုရခဲ့တယ်။ဒါကြောင့်ဒီနေရာမှာကြည့်တဲ့အခါယောသတ်နဲ့နော်ဒန်ယေကတို့ရဲ့မိခင်ဖခင်သူတို့နဲ့ဆက်ဆိုင်တဲ့လူများတို့ရဲ့လက်ဆင့်ကမ်းတုံတင်ပေးခြင်းဟာတကယ်ကိုသူတို့အတွက်ချမ်းသာရာရခြင်းကိုယူဆောင်ပေးတယ်ဆိုတာကိုကျွန်တော်တို့မျက်ဝါးထင်ထင်မြင်တွေ့ရပါဒါကြောင့်ဒုတိယအချက်အနေနဲ့ချမ်းသာဖို့ရန်ကျွန်တော်တို့ကလေးသူငယ်များကိုလက်ဆင့်ကမ်းကြရအောင်တတိယနဲ့နောက်ဆုံးတစ်ချက်ကတော့စီတာတိုက်ခိုက်အောင်နိုင်ဖို့ရန်အတွက်တက်ဆင်ပေးပါခန်းစစ်ကြီးပဲကျွန်တော်တို့နေနေရင်တော့ဂိုးမသွင်းရဘူးပေါ့ဗျာဒါပေမဲ့တစ်ချိန်ချိန်မှာအာင်ချိနေကြရင်တော့ကိုယ့်ကိုပြန်သွင်းသွားရင်သွင်းသွားလိမ့်မယ်သို့တော်လည်းပဲတိုက်စစ်ဟာထက်မြက်နေမယ်ဆိုရင်တော့ရန်သူနောက်တန်းဟာအဲ့ဒီတိုက်စစ်ကိုမခံနိုင်ဘဲနဲ့အလဲလဲအပြူပြူနဲ့ဆုံးရှုံးသွားရမှာဖြစ်တယ်ဒါကြောင့်ဒီမှာစီတာတိုက်ခိုက်အောင်နိုင်ဖို့ရန်တက်ဆင်ပေးပါ128ခုမြောက်သောစာကံပိုက်ငယ်၄ကနေ၅မှာအသက်ပြိုစဉ်ဖွားမြင်သောသားသမီးတို့သည်သူရဲကနေရှိသောမြားကဲ့သို့ဖြစ်၏မိမိမြားထောင်ကိုသူတို့နှင့်ပြည့်စေသောသူတို့သည်မင်္ဂလာရှိ၏သူတို့သည်ရှက်ကြောက်ခြင်းမရှိရန်သူတို့ကိုတကားဝ၌စီတားကြကြ၏အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့နောက်မှာရှိနေတဲ့မျိုးဆက်အသစ်တွေကိုကျွန်တော်တို့ဟာဆုံးမသွန်သင်မယ်နော်လက်ဆင့်ကမ်းယုံနဲ့တည်းမကသေးဘဲနဲ့သူတို့ကိုတတ်ပေးဖို့ရတူတယ်နော်သူတို့မှာလိုအပ်နေတဲ့အရာတွေတုံတင်ပေးဖို့တတ်ဆင်ပေးဖို့ရတူတယ်အဲ့ဒီကိုတတ်ဆင်ပေးခြင်းဟာအစောကပြောတဲ့128ခုမြောက်သောစာကံမှာဖော်ပြထားတဲ့အတိုင်းပဲသူတို့ဟာကြောက်ချင်းရှက်ကြောက်ချင်းမရှိဘဲနဲ့ရန်သူတို့ကိုတကားဝနိုင်စီတာမယ်ဆရာကြီးတပါကတော့ခကေးသူငယ်ဆိုတာတဲ့သာရဖျားရဲ့လက်နဲ့အစ်စ်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကြားဖို့ပါခဲ့မယ်ဒီမျိုးဆက်ကတော့ဘာမှတုံတင်လို့ရမှာမဟုတ်ဘူးเนาะတစ်ခေါက်မိတ်ဆွေတယောက်ကပြောတယ်เนาะစီးမရှိကမ်းမရှိအမိုက်တွေလမ်းမှာပြစ်တာကိုတွေ့ရတဲ့အခါမှာเนาะသူကညှိတွားတယ်ဆိုင်ပုတ်တွေဘောက်ဖဲထောင်းထောင်းဒဏ်တွေဘောက်ဖဲရိုက်ရိုက်ပြစ်နေကြတာပဲเนาะဆရာကြီးအကုန်လုံးတပ်ပိုက်မှာပဲရမယ်เนาะ तू ကတော့နည်းနည်းကြမ်းတယ် तू ပြောတယ်ဟာဒီမျိုးဆက်ကမရတော့ဘူးเนาะအကုန်လုံးညှိကုန်းချုပ်ပိုက်ပြီးမှနောက်မျိုးဆက်အစ်စ်မှာပဲကျွန်တော်တို့ပြုတ်ပြင်ပြောင်းလဲနိုင်မယ်ဆိုတဲ့เนาะတဘောကိုပြောတဲ့အခါမှာဒီနေရာမှာပဲခလေးသူငယ်များဟာဘုရားသခင်ရဲ့ new weapons လက်နက်အသစ်ပဲဖြစ်တယ်တကယ်တမ်းကျတော့ပိုတဂေါကကျွန်တော်စာတစ်ခုဖတ်ရတယ်လူကြီးတွေကြောင့်တဲ့စစ်ပွဲတွေဖြစ်နေကြပြီအဲ့ဒီစစ်ပွဲတွေကြောင့်လူငယ်တွေနဲ့ခလေးသူငယ်တွေကအသက်ဆုံးရှုံးရကြတယ်မှတ်ပါတယ်ဒီနေ့ကဘာပေါ်မှာဖြစ်နေတဲ့မိုက်မဲခြင်းတွေကဘာပေါ်မှာဖြစ်နေတဲ့နော်ဆုံးညှင့်မှုတွေအားလုံးဟာလူကြီးတွေရဲ့စိတ်ခံစားမှုတစ်ခုအပေါ်မှာဖြစ်ပေါ်သွားပြီးမှအဲ့ဒီရဲ့အကျိုးဆက်တွေအနေနဲ့လူငယ်တွေခကလေးသူငယ်တွေဟာပျက်စီးရခြင်းအခွင့်ကိုပိုင်ဆိုင်ရဘကောက်နှမျောဖို့ကောင်းတယ်ဘကောက်တောင်ရင်နာဖို့ကောင်းတယ်ဒီစာကိုဖတ်ရတဲ့အခါမှာစာကတူတူလေးပဲနော်လူကြီးတွေကြောင့်စစ်ပွဲတွေဖြစ်ရတယ်ဒါပေမဲ့လူငယ်တွေနဲ့ခကလေးသူငယ်တွေကတေဆုံးနေရတယ်စာကြောင်းလေးကတူတူလေးပဲသို့တော်လေးပဲเนาะဒီနေ့ကျွန်တော်တို့ရဲ့နောက်မျိုးဆက်တွေကိုကျွန်တော်တို့ဟာတတ်ဆင်ပေးဖို့ဖြစ်တယ်เนาะတတ်ဆင်ပေးပြီးမှသူတို့တွေဟာအနာဂတ်မှာအင်အားရှိပြီးမှရန်သူတွေကိုရှက်ကြောက်ခြင်းမရှိဘဲရန်သူတွေကိုတကားဝမှာစီးတားပြီးမှရန်သူတွေကိုတိုက်တိုင်းအောင်နိုင်တဲ့လူတွေဖြစ်ဖို့ရာကျွန်တော်တို့ဒီနေ့စီတာတိုက်ခိုက်အောင်နိုင်ဖို့ရအတွက်ကျွန်တော်တို့ရဲ့နောက်မျိုးဆက်တွေကိုတတ်ဆင်ပေးဖို့ရတို့လေဒါကြောင့်ဒီကျမ်းကိုရေးတဲ့စာကံကျမ်းကိုရေးတဲ့ဒါဝိမင်းကြီးရဲ့အသက်တာကိုကြည့်တဲ့အခါမှာသူဟာသူ့ရဲ့အသက်တာမှာဘယ်တော့မှခံစစ်တဲ့အသက်မရှင်ဘူးသူဟာတိုက်စစ်နေတယ်
အကိုတွေကိုမှုတ်သွားပို့နေရကနေခကေးလေးပဲเนาะ teenage အရွယ်ပဲအာအကြီးပဲเนาะဂေါကဲကြီးကအကိုကြီးဟုတ်တယ်အကြီးပဲအကိုတို့မနိုင်ဘူးကအာမနိုင်ကျွန်တော်ကမနိုင်ဘူးဆိုပြန်သွားလို့ရတယ်เนาะသူ့အတွက်ဘာမှเนาะအပြစ်ပြောမဲ့သူလည်းမရှိဘူးသူ့ကိုစိတ်ဆိုးမဲ့သူလည်းမရှိဘူးเนาะဘာသူ့ကိုစိတ်ထဲတောင်မထည့်ကြဘူးကျန်တဲ့သူတွေကဒါပေမဲ့အဲ့ဒါကြီးကိုကြည့်ပြီးမှဟာဗျာခမားတို့ဘယ်နဲ့ကြောင့်ပါလဲနေ့တိုင်းတကောက်လာပြီးဆဲဆိုကျိမ်းမောင်းနေတာကိုအကူတို့တွေခံနေဗျာနော်ကျွန်တော်တို့မခံဘူးပြန်ချမယ်အဲ့ဒီ teenage အရွယ်ဒါဝိတ်ကလေးရဲ့စကားပြောတဲ့နော်စကားပြောချက်တွေဟာတကယ့်ကိုအင်အားနဲ့ပြည့်နော်128ခုမြောက်သောစာကအပိုက်ငယ်9မှာဖော်ပြထားသလိုပဲရှက်ကြောက်ခြင်းမရှိဘူးရန်သူတို့ကိုစီတားနိုင်ခေစကားနဲ့ပြောရင်တော့ခတ်တီတီပဲပေါ့ဗျာကွင်းမြင်ကြီးတဲ့ဆင်းသွားပြီးမှဂေါကရက်ကိုစိန်သွားခေါ်တယ်ဂေါကရက်ကြီးကစိတ်တူတယ်ဟာမင်းတို့ဣသရေကတိုင်းပြည်မှာအဲ့ဒါကိုငချွတ်လေးနဲ့ငါ့ကိုဒါတိုက်ခတ်ရတကား तू ပြောတဲ့စကားကရှင်းရှင်းလေးပဲတင်ကတော့ဓာကန်ကြိတုံပါပြီးမှငါထံကိုလာတယ်ငါကတော့တင်ကျင်းပါတဲ့သာရဖျားရဲ့နာမနဲ့တင်ကိုဒါတိုက်တယ်နော်စကားလုံးတွေကအနှစ်တယ်အဲ့တော့ဒါဝိတ်ရဲ့မိဘများသူ့ကိုဘယ်ောက်ထိတောင်တတ်ဆင်ထားပေးလဲဒါဝိတ်ကလေးကိုဒီနေရာမှာသူ့ရဲ့ပြေဝနေခြင်းဟာ teenage အရွယ်မှာ ਨੇ သူ့ရဲ့ fate ဟာတော်တော်လေးကောင်းနေဒါကြောင့်ဒီစာကံကျမ်းတစ်ချမ်းကောင်းဟာကျွန်တော်တို့ဒီနေ့နော်သုံးမကုံနဲ့တရားဟောချက်တွေနော်ရှာဖွေကတစ်ခေါက်ဖတ်ရင်တစ်ခေါက်မတူညီတဲ့နော်ဘုရားသခင်ရဲ့ကောင်းမြတ်ခြင်းဘုရားသခင်ရဲ့ကွယ်ကားခြင်းဘုရားသခင်ရဲ့တကိုးတော်အဆရှိသဖြင့်အဲ့ဓာ၄ ਨੇ ပြည့်နေတဲ့ကျမ်းစာောင်ဖြစ်တယ်အခန်းကြီး150ရှိတယ်ဟောကုမကုံဘူးအများကြီးပဲပြောစီရတယ်ဆိုတဲ့အခါဒါဝိတ်မင်းကြီးဟာအဲ့ဒါကောက်ထိနော်တိုက်စစ်ဖွင့်ပြီးမှသူ့ရဲ့ဘဝအသက်တာဟာသူ့ရဲ့မိဘများရဲ့တတ်ဆင်ပေးခြင်းကြောင့်နော်တခါတည်းသူ့ရဲ့အသက်တာဟာဣသရေကတမိုင်းချောင်းမှာထူးထူးခြားခြားနော်ဣသရေကလူမျိုးတွေအမှတ်ရပြီးမှဂုံယူနေရတဲ့လူ၃ယောက်ရှိတယ်နော်တယောက်ကတော့မောရှေသူတို့ကိုတခါတည်းအေဂုတ်တုပြည်ကနေထုတ်ဆောင်ပေးကြလို့အစဉ်မြဲသတိရတယ်နောက်တယောက်ကတော့အာဗြဟံသူတို့ရဲ့ရှေးဘိုးဘေးကြီးဖြစ်တယ်တယောက်ကတော့ဒါဝိတ်သူတို့ရဲ့ဒုတိယမြောက်ရှင်ဘီရင်အဲ့ဒီရှင်ဘီရင်လက်ထက်မှာကြီးကျယ်မြင့်မြတ်ခဲ့တဲ့အချိန်ကာလတွေကိုပိုင်ဆိုင်ခွင့်ရဘေးကတိုင်းနိုင်ငံတွေကဖိမ့်ဖိမ့်တုံအောင်ကြောက်ရလာရန်မဆရဲဘူးနော်နည်းနည်းကလေးတောင်တွေးထိုးမဆန်းရဲဘူးဒါဝိတ်ကအဲ့တကောက်ထိပတ်ပြီးမှကိုတခါလေးတိုက်ဒါကြောင့်မို့ရှော့ကမုန်မင်းကြီးလက်ထက်ကျွန်တော်တို့ဒါဝိတ်မင်းကြီးအလုံးကိုဖတ်ကြည့်တဲ့အခါမှာဘေးကလူတွေကအလုံးကိုကြောက်နေတာနော်ဟာကင်ဒါဝိတ်မင်းကြီးရဲ့လှုပ်ဆောင်မှုတွေကိုဘကောက်တောင်ကြောက်လဲဆိုတော့ချောကမုံမင်းကြီးကိုအဲ့အတိုင်းကိုနော်တခါတည်းဟိုလက်ဆောင်ပဏာတွေအခွန်တွေကိုလာပြီးဆက်တရတယ်အဲ့တကောက်ထိဒါဝိတ်မင်းကြီးဟာသူ့ရဲ့ငယ်ရွယ်နှုတ်ပြတဲ့ဘဝအသက်တာကနေသူ့ရဲ့မိခင်မိဖများသူ့ရဲ့ရှေ့လူများကသူ့ကိုတတ်ဆင်ပေးခြင်းပေးခဲ့ခြင်းကြောင့်သူဟာရှက်ကြောက်ခြင်းမရှိဘဲနဲ့ရန်သူတို့ကိုတကားဝမှာစီးတားပြီးအောင်နိုင်ခဲ့တာဖြစ်တယ်ဒါကြောင့်ချစ်တော်ဓမ္မမိတ်ဆွေတို့ဒီနေ့ကျွန်တော်တို့နဲ့သက်ဆိုင်တဲ့နှောင်းကူများအတွက်ကျွန်တော်တို့စီတာတိုက်ခိုက်အောင်နိုင်ဖို့ရအတွက်လက်နဲ့တက်ဆင်ပေးကြရအောင်။ဒါကြောင့်ကျွန်တော်တို့ဤတာယာသောညာချမ်းချင်းခါမှာနှောင်းကူတို့သိပါစေ။ကျွန်တော်တို့ကထက်မှာပဲကျွန်တော်တို့ဟာကောင်းမြတ်ခြင်းစုံငင်ခြင်းတွေပြည့်စုံခြင်းတွေပြည့်ဝခြင်းတွေကျွယ်ဝခြင်းတွေနဲ့အသက်ရှင်နေတာမျိုးမဟုတ်ပဲကျွန်တော်ရဲ့နောင်နာကမျိုးဆက်တစ်တည်းလည်းပဲဒီသာရဖျားကိုတိကျွမ်းနိုင်ဖို့ရအတွက်ကျွန်တော်တို့လမ်းပြတုံတင်ကြရအောင်သူတို့တွေနောင်ကာကမှာကောင်းမွန်စွာရပ်နိုင်ဖို့လမ်းပြတုံတင်ပေးကြရအောင်သူတို့တွေနောင်နာကမှာချမ်းသာနိုင်ဖို့ရာလက်ဆင့်ကမ်းပေးကြရအောင်သူတို့တွေနောင်နာကမှာတွေ့ရမယ့်ရန်သူတွေအပေါ်မှာစီတာတိုက်ခိုက်အောင်နိုင်ဖို့ရာကျွန်တော်တို့တတ်ဆင်ပေးခြင်းအပြင်လာမယ့်ကျွန်တော်တို့ရဲ့ကဘာအသက်ကျွန်တော်တို့ရဲ့လူမှုဝန်းကျင်အသက်ဟာဘုရားသခင်ရဲ့ဘုန်းတော်များနဲ့ပြည့်စေကြရမှာဖြစ်တယ်ဆိုတာကိုဤနှုတ်ပတ်တော်အဖြစ်ဝေငှတိုက်တွန်းလုပ်ပါတယ်ကျေးဇူးတော်ညီသက်ချင်းနဲ့ကြားမှခြင်းဟာဒီနေ့ကြည့်ရှုခွန်အားယူနေကြတော့သာသမီများပေါ်သို့တက်ရောက်ပါစေ